ခုနှစ်တက္ကသိုလ်ဝန်ထမ်းစာမေးပွဲအောက်ခြေအနေကိုဇွန်လ17ရက်နေ့မနက်ပိုင်းမှာထုတ်ပြန်ခဲ့ပါတယ်အဲ့လိုထုတ်ပြန်ခဲ့ရမှာတိုက်ပံပါတာတွဲဝိပံပါတာတွဲဝိဆာပါတာတွဲတွေမှာတနိုင်ငံလုံးမှာအမှတ်အများဆုံး10ဦးစင်းကိုလည်းထုတ်ပြန်ခဲ့ပါတယ်ဝိဆာပါတာတွဲအတွက်တနိုင်ငံလုံးပထမအဖြစ်အထကဂန်ကောကအကြောင်းသူမဟန်နီလွင်ကရရှိခဲ့ပါတယ်မြန်မာတနိုင်ငံလုံးမှာဝိဆာပါတာတွဲအတွက်ပထမရသူအထကဂန်ကောကအကြောင်းသူမဟန်နီလွင်ကို11ရုပ်တန်ရဲ့တင်းနှောက်ကသွားရောက်မေးမြန်းထားပါတယ်ဒီဝိဆာတွဲမှာပထမဆိုတော့ဟိုတမီးရဲ့စိတ်ထဲမှာဘယ်လိုခံစားအောင်အရန်ကိုကျူးရှင်းပါရှင့်ဟုတ်ကဲ့တမီးရသူငယ်နဲ့ရှိတန်းတူကျေသောကြောင့်မှတတ်ခဲ့ပါရှင့်ကိုယ်ရနဲ့ဆက်တန်းကိုခံရောကြောင့်မှတတ်ခဲ့ပါရှင့်တမီးရကလည်းဆောက်ပုံမှန်ကျူးစားခဲ့ပါရှင့်နေ့စဉ်တောက်လျှောက်ညတောင်စုလည်းရခဲ့ပါရှင့်ဆမတူပြရင်ဘယ်လိုစုရခဲ့မနက်ပိုင်းမှာမြတ်မနက်ပိုင်း9နာရီနဲ့9နာရီအထိစာချုပ်ပါတယ်။ညပိုင်းမှာည6နာရီနဲ့10နာရီအထိစာချုပ်ပါတယ်။မင်းစကားညရဲ့တက္ကသိုလ်တက်ရောက်နေတယ်။ညအခုစရန်တက်ရောက်မှညီမညီမရေရောအခုကမျိုးသူသူချင်းချင်းတမီးတွေမျိုးသူချင်းချင်းအောင်မြင်နိုင်ဖို့တော့စာရဒီနေ့စာဒီနေ့ပုံမှန်ဒီကဆံဘွေကသူချင်းရနအောင်မြန်သူကတော့တော်တော်လေးမဟန်နီလွင်ရဲ့မိဘနာပါလည်းအခုလိုပြောပါတယ်ဒီမှာတော့ဒီကြီးအခုလိုရတာလည်းဝန်တာပါလေရှိအခုလိုလည်းမပြောပြောမင်းထားတော့ရှိအဲကျွန်တော်တို့ကဒီမီလေးခုတနိုင်ငံလုံးမှာပထမဆင်ရသွားတယ်ဆိုတော့အများကြီးပဲဝန်တာမိပါတယ်မဟန်နီလွင်ဟာဂန်ကောမျိုးနဲ့နှစ်မိုင်ခန့်ဝေးတဲ့ဇဟောရွာမှာနေထိုင်သူလည်းဖြစ်ပါတယ်